เสียญี่ปุ่นနိုင်ငံမှာနှစ်30လောက်နေခဲ့တယ်အဲဂျပန်နိုင်ငံအရယ်ဟလာပါရဂူဝဲယူခဲ့တဲ့ပုဂ္ဂိုလ်ဆိုတော့ကျွန်တော်ကြားမှုတာပေါ့လေလာဖို့ဆိုတာဂျပန်နိုင်ငံကတွတ်တဲ့ကြီးပွားရဲ့နေရာမှာဟိုနိုင်ငံသားတွေဥပဒေကိုဟလာယူဒီဗီဇာလိုက်နာကြတယ်ဆိုတဲ့အချက်ကိုလည်းဂျပန်စောက်တော်တော်များများတွေ့ရပါတယ်အဲအဲ့ဒါနဲ့ပတ်သက်လို့ပြောပါအောင်စီว่าเดี๋ยวว่าเออโหเจนรุบ่อุบรีနိုင်ငံဆိုတဲ့အဲဟာကအရာရာတိုင်းဒီဥပရိပေါ်မှာပဲဆုံးဖြတ်တယ်ပဲပေါ့ကျွန်တော်တို့ဒီဥပရိပေါ်မှာတိုးချင်းပုံကိုတွေကဘသူမှတမရပဲဖြစ်ဖြစ်ဘရင်ပဲဖြစ်ဖြစ်အဲကြော်လို့မရဘူးဆိုတဲ့အယူအဆပေါ့အဲကျတော့အဲ့ဒီလိုအယူအဆမျိုးပေါ်ကအဓိကပါတယ်ဆိုတော့ကျွန်တော်တို့ဒီအုတ်ချုပ်တဲ့စနစ်ကလည်းမှန်ကန်ရတယ်လို့ပြောရင်တော့စီးပွားရေးစနစ်ကလည်းပြောရရင်တော့ဟိုမြတ်တတဲ့စီးပွားရေးစနစ်ဖြစ်ရတာပေါ့အဲကြတော့မြတ်တတဲ့စီးပွားရေးဖြစ်တဲ့စီးပွားရေးကောင်းတယ်ကောင်းတဲ့အတွက်တော့အုတ်ချုပ်ရေးကလည်း stable ဖြစ်လာတာပေါ့ဟိုမင်းနဲ့ရွေးတဲ့အချိန်မှာဟိုဂျပန်ပြန်ပြီးမှပြောရင်အခုအနာရတဲ့ပါတီကအဲ90ရာခိုင်နှုန်းလောက်အခုဒုတိယကမ္ဘာစစ်ပြီးအခုအချိန်ထိနှစ်90လောက်ထိကိုကို90ရာခိုင်နှုန်းညီပါလောက်ကသူတို့ပဲပဲအနိုင်မင်းနဲ့အနိုင်ရခဲ့တယ်ပေါ့အဲ့ကြတော့ပြောရရင်တော့ပေါ့ဗျာတပါတီအာဏာရှင်စနစ်ဆိုတဲ့စကလုံးတောင်သုံးခါတယ်တကယ်ကျတော့အဲ့ဒီဟာမှားတယ်လို့ကျွန်တော်မြင်တယ်ပေါ့အတိုက်ခံတွေရဲ့အာဏာချက်ကဒီကျွန်တော်တို့အာဏာရတဲ့ပါတီတဲ့ကောင်းအောင်ပေါ်လစ်စီတွေကိုမစွဲနိုင်ဘူးအဲ့ကြတော့အဲ့ဒီလူတွေဘာကြောင့်မို့အာဏာရရတယ်လဲဆိုတော့သူကခုနကဥပဒေနိုင်ငံဖြစ်အောင်ဥပဒေကိုပြတ်ထန်တယ်ဥဒီဥပဒေတွေကိုဘယ်သူမှမသူတို့မကြော်ကြဘူးအဲ့ကြတော့ဒီဥပဒေတွေကိုခိုင်မာလာနိုင်အောင်ပညာရေးစနစ်ကိုခုနကအဲကျွန်တော်ကိုးရန်အထိမတင်မနေရဆိုတာလုတ်ပေးတယ်လုတ်ပေးတဲ့အပြင်ကိုဒီကျွန်တော်တို့ဒုတိယကမ္ဘာစစ်တဲကဒါဟိုကျွန်တော်တို့တဲ့နည်းကြီးတဲ့ပုံကိုတွေဂျပန်ခေတ်ကောင်းအောင်မိတဲ့ပုံကိုတွေဆိုရင်ဂျပန်နေဟိုငပုတွေလို့ခေါ်ကြတဲ့အဆင့်လောက်ထိတော့ရတယ်ပို့တာဟိုအဲ့ကျတော့တို့တွေကအဲဘာကြောင့်မို့ပို့ရတယ်လဲအဲ့ကျတော့မပို့နိုင်အောင်ဘာတွေစိုင်းရရမလဲအဲ့ကျတော့ပညာရေးမှာလည်းကျွန်တော်တို့ဒီအာဟာရပညာရှင်တွေကိုအများကြီးမွေးထုတ်အဒီအထက်တန်းကျောင်းတွေလို့လို့ဘာတို့ဟိုကျွန်တော်တို့ဒီ vocational school တွေကိုကျွန်တော်တို့လို့ခေါ်မယ်ပြောမယ်ဆိုရင်တော့ဟို intermediate လို့ကျောင်းတွေလည်းအများကြီးဖွင့်ပေးတယ်တက်တူဟိုအများကြီးရှိသလိုအထက်တွေလည်းဖွင့်ပေးတယ်ဖွင့်ပေးပြီးတော့ဒီကိုရန်တီကိုမတင်မနေရဆိုတဲ့စနစ်နဲ့ကျောင်းသားတိုင်းဒီကျောင်းလာရမယ်မိဘငွေမရှိလို့မပေးနိုင်တာမလွတ်နိုင်တာမရဘူးလိုက်ကိုသူတို့ကဟိုခေါ်တော့တာအင်းကြောင်းထားခိုင်းအဲကြောင်းထားခိုင်းတယ်ထားခိုင်းပြီးတော့ဒီကျွန်တော်တို့ထမင်းကျွေးတာကောအစုံပေါ့လေအကြောင်းသားအတွက်လိုအပ်တဲ့ဟာတွေကိုအကြောင်းကလုတ်ပေးတယ်ကျွေးတယ်ပေါ့အဲကျွေးတဲ့အချိန်မှာဒီကလေးတွေကိုဟိုအာဟာရပြုတ်ပါအောင်ဘယ်လိုလုပ်မလဲဆိုတာအာဟာရပညာရှင်ကိုအဲ့ကျောင်းဆရာမအဖြစ်ခန့်ပြီးတော့သူကထမင်းဟင်းချက်တဲ့နေရာမှာသူကဒါဝင်ယူရတယ်အဲ့တော့ယူပြီးတော့တနေ့မှဆိုရင်အဲဒီတပတ်ကိုဘာတွေစားမလဲတခါတည်းမင်းကျွန်တော်တို့မီနူးခေါ်မှာပေါ့ထွက်ထွက်ပေးလိုက်ပေးတယ်မတည့်တဲ့ကလေးတွေလည်းမတည့်တာစောကြီးတဲ့ဆင်းပေးတယ်တည့်တဲ့ဟာတွေလုတ်ပေးတယ်အဲ့ကျတော့အခုနှစ်30တွင်လိုက်မှာဂျပန်ကအိုင်ယန်ကြီးအရှိကြီးတွေဖြစ်ကုန်ဂျပန်ဂျပန်ကအခုပုတဲ့ဟာမရှိတော့ဆိုတော့အဲ့ဒီလိုမျိုးနိုင်ငံတော်လုပ်တယ်လုပ်တဲ့အပြင်ကိုဟိုကျွန်တော်တို့မူလာရန်စရတဲ့တပြိုင်နဲ့ဟို private school ရှိသလိုpublic school တွေလည်းရှိပါတယ်အဲဆိုဟာပိုင်းနဲ့ပြည်နဲ့ပုဂ္ဂလိကပိုင်းပေါ့အဲ့ဒီပုဂ္ဂလိကအကြောင်းကအထက်တန်းလောက်မှပဲနည်းနည်းပိုများတယ်မူလာရန်ကဟို90ရာခိုင်နှုန်းနဲ့100ရာခိုင်နှုန်းနီးပါးလောက်ကအဆိုးအကြောင်းနေအဲ့ကျတော့အဆိုးအကြောင်းနေဆိုတော့တော့ပတ်စံရှိတဲ့လူတွေကမထားချင်ဘူးအခုဗမာပြည်လိုပေါ့အင်္ဂလိပ်စကားကပဲကိုယ့်ဗမာရင်ချင်းမို့နားမလည်ချင်နေပါစေအင်္ဂလိပ်စကားတက်ပြီးရောဆိုပြီးတော့လွတ်တဲ့အဲမိဘဒီလိုကြောင်းနေရှိတယ်သူတို့စီမှာအဲ့ဒီလိုကြောင်းမျိုးရှိတောင်သူတို့ရဲ့ပညာရေးသူတို့ရဲ့ရင်ကျေးမှုကိုတင်းကိုပေးရတယ်အဲ့ကြောင်းတွေကလည်းအဲ့ဒီတင်းပေးရတယ်ဥပဒေကကြောင်းတွေလည်းဥပဒေကကျွန်တော်တိုင်းပြည်မှာတော့အဲ့ဒါမျိုးကျတော့ဖြစ်ချင်တယ်လို့ဖြစ်နေတာတွေ့ရတယ်တွေ့ရတယ်အဲ့တွေ့ရတယ်ဆိုတော့အဲ့တော့ခုနကကျောင်းကိုသွားတဲ့အချိန်မှာသူတို့ကအဲဒီတက်မှတ်ထားတဲ့ area တွေကဟိုကျောင်းသားတွေက6နှစ်ပြည့်တာနဲ့တက်ရတယ်ကျွန်တော်နိုင်ငံသားအသားတွေဗီဇာရှိတာမရှိတာတွေမသိဘူးအဲဟိုကျွန်တော်တို့ဟိုဒီမှာလူရှိတယ်ဆိုတာတော့အတိဟိုပါအကြောင်းကြားတာအဲ့တော့ကလေးရှိတယ်ဆိုတာလည်းသိတယ်
ti lo di ke li ga chao ni pye dan ne pye pye ne chao na tat pho kho de a jo ai ke li di ko tan si twa a de tan si twa de chein ma a de mi ba ri ga naw ka ni pi do like pi do အဲ့တော့မိပွင့်ရပါလေရှိရင်မိပွင့်ကိုရက်ခိုင်းတယ်ပြီးတော့သွားခိုင်းတယ်အတကြီးတဲ့လူတွေကအတန်းကြီးတဲ့လူတွေကရှေ့ရနေဥဆောင်ခေါ်သွားတာပေါ့အဲ့လိုခေါ်သွားပြီးတော့သူကပြောရင်တော့စူပေါင်းပြီးတော့လုတ်တက်တဲ့အတတ်ပညာကိုအဲ့ဒီကတည်သွားတယ်အဲ့ဒါမလုတ်ရဘူးဆိုတဲ့ဟာမျိုးမိနီမဖြတ်ဘူးမိစိတ်မှဖြတ်ရမယ်ဆိုတာငငယ်လေးတည်းကတည်တယ်ပေါ့အဲ့တော့သူကြောဖို့အေကိုသူကသူဆွဲဟောလောက်ရမယ်အဲ့မိကလာယူပေးလို့လို့မနေရဘူးအမိုက်ဆိုလဲခုနလိုပဲပြစ်ချင်တယ်ဆိုရင်အဲဟိုလမ်းမှာရောက်နေရင်ကိုယ့်အိတ်ထက်ကိုထက်ပြီးတော့မှကိုယ့်အိတ်ချမှာအမိုက်ပုံးရောက်တဲ့နေရာထက်အမိုက်ပုံးဟိုမရှိဘူးဆိုရင်ကိုယ့်အိတ်ချမှာအိမ်ထိယူသွားအဲ့ဒီအချက်ကအများစုကရေဘူးရကျောင်းသားအရွယ်တွေကတင်ကျောင်းသားအရွယ်တွေကတင်တာအဲကြောင့်ဆိုလိုချင်တာကအဲဒါမှမဟုတ်ကျွန်တော်တို့ခုနကဟိုတချို့ဟိုပုံကိုယ်တွေကအဲ့ဒီလိုနိုင်ငံရေးသိပ္ပံကိုတိတ်နားမလည်တဲ့အတွက်ဟိုစီကန်းချတဲ့ဒီမိုကရေစီစနစ်ဆက်စကားကိုသွားဘယ်လိုဟိုအတုံးနှုံးသုံးမိကြတယ်လေအခုကျွန်တော်ကွန်စတီကျူရှင်းနဲ့မှလည်းအဲ့ဒါကြီးထည့်ထားတယ်အဲ့ထည့်ထားတော့ကျွန်တော်ကအဲသူတင်တာလုပ်တဲ့အချိန်မှာအဲ့ဒါကိုရှင်းပြတယ်မဟုတ်ဘူးဒါထည့်စရာမလိုစနစ်ကြအောင်အဲ့လိုမျိုးလုပ်ပေးလိုက်ရင်เออအလိုလျောက်စနစ်ကြလာမှာပဲလေစီကန်းနဲ့ညီအောင်လုပ်လာမှာထက်စရာမလိုဘူးပေါ့ဆိုတော့အဲ့ဒီလိုဟာမျိုးကိုပညာရေးကိုလည်းခုနကကျွန်တော်တို့ကအခုမတင်မနေပညာရေးဆိုပဲမထင်မကျွေးနိုင်ဘူးလေဟုတ်တယ်မကျွေးနိုင်တဲ့အတွက်အခုဆိုရင်ဒီမူလာရန်နေပြီးတော့အလဲထမ်းသွားတဲ့ဟာတွေကကျောင်းကနေပေါ့ထွက်သွားတဲ့လူတွေအများကြီးအဲ့ဆိုလိုချင်တာကပညာရေးကိုကအရေးကြီးပေမဲ့စီးပွားရေးကလည်းမှန်ကန်တဲ့လောက်ရတာပေါ့အဲ့ကြတော့အုပ်ချုပ်ရေးစနစ်ကလည်းပြောရင်တော့ပြည်သူကရွေးချယ်တင်မြောက်ထားတဲ့ဟာဒီအုပ်ချုပ်တဲ့လူတွေကမဲရွေးတဲ့ဟာလာရွေးကန်ဒီမှာ manifesto လို့ခေါ်တာပေါ့လေအခုလည်းဒီမှာခေါ်နေကြပြီနဲ့တူပါတယ်အဲ့ဒါကိုကြိခံထားတဲ့အတိုင်းတကယ်လုပ်ပေးရပါဟိုလုပ်မပေးဘူးဆိုရင်သူကနောက်ကြတော့မဲမရတော့ဘူးပေါ့ဆိုတော့အဲ့ဒီပုံမျိုးနဲ့သွားပါတယ်အဲ့ဒါကိုကျွန်တော်တို့ဟိုနိုင်ငံမှာတဖြည်းဖြည်းနဲ့တော့ဖြစ်အောင်တော့အဲ့ဒီလမ်းကြောင်းကိုသွားဖို့တော့လိုတာပေါ့နောက်ဆုံးခုနလိုပဲပြည်သူတွေဆင်းရဲနေတဲ့ဟာကိုချမ်းသာအောင်ဘယ်လိုလုပ်ပေးမလဲတဘောကနိုင်ငံတော်ကဘယ်လိုလုပ်ပြီးတော့ကူပေးနိုင်မလဲဆိုတဲ့ဟာမျိုးအထူးသဖြင့်လေသမားက80ခန်းလုံးရှိတယ်80ခန်းအနှုန်းကအခုဗမာပြည်မှာစံစဘာကတေအေကမှာအများဆုံးမှ60ဟလာနိုင်နေဟာဆိုရင်30လောက်ရှိတယ်။ဟိုအသိကောင်းတဲ့ဟာမှ100နီးပါးလောက်ရှိတယ်။ဂျပန်လိုနိုင်ငံမျိုးကျတော့300လောက်တောင်ရောက်။ဒါပေမဲ့ဂျပန်ပြည်ရဲ့ဒီလေယာမြေစနစ်မှားတာကိုကျွန်တော်တို့ကသိလာခဲ့ရ။ဘလို့မှားသလဲဆိုတော့ဂျပန်ကျတော့သူကဒီ industrialization ဆိုတဲ့ဆက်မှုနိုင်ငံကိုတည်ထောင်ရတဲ့အချိန်မှာဆက်မှုဒီဇုံတွေကိုမြို့ကြီးတွေမှာပဲထားတယ်။အဲမြို့ကြီးတွေမှာထားတော့လေသမားတွေရဲ့ဒါသမီးတွေကမြို့ကြီးကိုလာအဲမြို့ကြီးလာတော့လေသမားတွေရဲ့ဒေသမှာအဖိုးကြီးအဖွားကြီးနဲ့ကလေးတွေပဲကျန်နေခဲ့တဘောကအဲ့ဒါနောက်ပိုင်းကျတော့မရှိတော့လေလုံးနေတယ်လို့မရှိတော့အခုဆိုရင်လေလုံးဖို့အရေးကိုဟိုပြောရင်တော့ဟိုဟွာပေါ့ incentive ကိုပေးပြီးတော့စီယုံရတယ်စီယုံဟုတ်တယ်မဲ့လုံးတွေကိုပေးရတာပေါ့အဲ့လိုမျိုးဖြစ်နေကျွန်တော်တိုင်းပြည်မှာကအခုဒီကိုကျွန်တော်ပြောတာကလေဟာထွက်ကုန်ကိုနှစ်ဆတိုးအောင်မလုပ်နိုင်သေးဘူးကျွန်တော်ပြောတာကအနည်းဆုံးလေသမားတွေရဲ့ဝင်ငွေကိုဟိုနှစ်ဆတိုးနိုင်အောင်လုပ်ရမှာပေါ့ကျွန်တော်တို့ဘာကြောင့်မို့ဟိုမတိုးရတယ်လဲဘာကြောင့်မို့လေသမားတွေကဂျာယေတုမီရိုက်နေရတယ်လဲဆိုတော့ဗမာပြည်ကလေသမားဆန်ဆိုင်တယ်ဆိုရင်ဆန်နေပြီးတော့ကျွန်တော် food chain လို့ခေါ်တာပေါ့ဒီစားဝန်တောက်ကုန်တန်ကျိုးကြီးရှိတယ်တန်ကျိုးကြီးကဂွင်းဆက်တွေကများလောင်းကြီးနေလေသမားကသူကတစ်ချက်လောက်များရင်ဒီဘက်ကအစွန်ဟိုပေါ့ export လုပ်တဲ့လူကသူကအဲ20လောက်မြတ်တယ်ပေါ့အဲကျတော့တကယ်ကျတော့အဲ့တန်ကျိုးကြီးကိုဟိုဂွင်းဆက်ကိုနည်းနိုင်သမျှနည်းရမယ်အများဆုံး20လောက်ပဲကျွန်တော် policy အရဆို20လောက်ပဲထားတယ်ထင်တယ်လေဆိုတော့အဲ့ဒီလိုမျိုးမထားနိုင်တဲ့အတွက်နောက်ဆုံးလေသမားတွေကလည်းပြောရင်စူးစီးပြီးတော့တချို့ဟာတွေလုတ်ရမယ်လေအဲ့ဒါကနိုင်ငံတော်က policy နဲ့ပံ့ပိုးပြီးတော့လုတ်ပေးရမှာပေါ့ဆိုတော့အဲ့လိုလုတ်နိုင်မှသာလေအခုကျွန်တော်တို့ပြောရင်ထစ်ဆိုရင်
အဲ့ဒီပစ္စည်းတွေကမိုးရွာလို့မိုးဆူသွားတာတို့ဟိုမှာကမဟုတ်ဘူးသူလက်ခွင်းနဲ့မာတင်ကိုကျွန်တော်တို့ယာယီတုတ်လောင်းတဲ့ဂိုးထောင်လိုဟာမျိုးဒီလိုဟိုစက်တွေအခါရှိတယ်ပေါ့ဆောတော့အဆောက်အဦရဲ့လို့မဟုတ်ဘူးအဲ့ထက်ကိုထည့်လိုက်ရအောင်ဟုတ်ကဲ့ဟိုထည့်ပြီးတော့ तू ကပြောရင်ဟိုမိုးဆူမခံနိုင်တာဟိုတို့အေးတာဒဏ်ခံနိုင်အောင်လို့လုပ်ပေးထားတယ်လေပြီးတော့မှအဲ့ဒီကနေပြီးတော့လိုအပ်နေရာကိုဖြန့်သွားတာပေါ့ဖြန့်သွားတယ်ဒါပေမဲ့ဂျပန်ပြည်ရဲ့အာဏာချက်ကအဲကျွန်တော်တို့ဒီ agricultural ဒီဟိုပေါ့ cooperative ဆိုတဲ့အဖွဲ့အစည်းရှိတယ်အဲ့ဒီတမဝါမှာပေါ့စိုက်ပျိုးရေးတမဝါမှာအဲ့ဒီစိုက်ပျိုးရေးတမဝါမှာအကုန်ကင်ထားတယ်အဲ့တော့ကင်ထားပြီးတော့လေသမားတွေကိုသူကလူရာတွေကိုထုတ်ချီတယ်အဲစက်တွေလည်းငားတယ်အဲ့ကျတော့အဲ့ဒီလေသမားအဖွဲ့ကနိုင်ငံရေးအရာအရင် powerful ဖြစ်လာတယ်အဲ့ကျတော့အုပ်စိုးသူနဲ့အဲ့ဒီလေသမားနဲ့ကပန်းနဲ့ခေါင်းလိုလာဖြစ်လေသမားတွေရဲ့မဲလိုချင်ရင်အဲဒီကတမဝိုင်းမှာပြေးလဲရတယ်အဲ့ဒါပထမတော့ကဂျပန်ပြည်ကခုနပြောလို့ပဲ50ခိုင်ငယ်တော့ကလက်သမားတွေဖြစ်နေတာဟုတ်ဒါပေမဲ့တဖြည်းဖြည်းနဲ့အဲနှစ်က30လောက်ရောက်လာတဲ့အချိန်ကျတော့ခုနကျွန်တော်တို့60လောက်ရောက်လာတဲ့အချိန်ကျတော့လက်သမားက100ခိုင်နှုန်းလောက်ပဲရှိတော့အဲ့တော့နည်းသွားတယ်အဲ့ကျတော့နည်းသွားတဲ့အချိန်မှာမြို့ဟိုဘသူတွေကအဲဟိုစီယုံလာနိုင်တယ်လေဆိုတော့ခုနအတိုက်ခံတွေကစီယုံလာတယ်အဲ့ကျတော့အတိုက်ခံတွေကအဲပြောရင်တော့မဲတဖြည်းဖြည်းနဲ့များလာပြီးတော့ကျွန်တော်တို့ဒီဟိုပေါ့60နဲ့မှအဲဟိုခုနခုနှစ်နဲ့လောက်မှအဲပြောရင်တော့အမ် sorry အဲ2009ခုနှစ်ပေါ့အဲမှာအာဏာတော်ရတဲ့အဆင့်ရောက်လာဘာလို့ကျွန်တော်ကအဲ့ဒီချိန်မှာဟိုတူချိုမှလည်းရှိပြီးတော့အဲ့ဒီအဖွဲ့တွေနဲ့အဲပါလီမန်ဒီလိုအမတ်မိတ်ဆွေတွေနဲ့အဲတောက်လျှောက်ဆက်သွယ်နေတာတည်နေတော့လေဒါပေမဲ့သူတို့တွေလည်းအဲအနာရလာတဲ့အချိန်မှာ policy မရှိ။တဘောနောက်ဆုံးမပြောရင်တော့အတွေးခေါ်နဲ့ policy ပဲ။အဲ policy ဆိုတာအတွေးခေါ်ရှိရတယ်။အဲ့ဒီအတွေးခေါ်မှာ policy ရှိတယ်။တူတူတယောက်ကအနာရှိတယ်။တူတူတယောက်ကသဘောပြရွှေရှင်မင်းသားပဲဖြစ်ဖြစ်လူကြိုက်များလို့သူ့နောက်ကိုလူတွေလိုက်ကြရင်သူကရေးတော့ပဲရတယ်ရေးရှိမရတော့သူ့မှာ policy မရှိဘူးဆိုရင်ဟုတ်ခဏလေးပဲပြုတ်သွား။ဂျပန်ပြည်မှာအင်တာနက်မကြည့်တဲ့အဲဒီလိုဟိုပုဂ္ဂိုလ်တွေကအဲသူကြိုက်တယ်ပေါ်ပူလာဖြစ်တဲ့လူတွေကအဲခေါင်းဆောင်ဖြစ်လာတယ်ခဏလေးပဲပြုတ်ထွက်သွားဘာဖြစ်လို့လဲဆိုတော့သူကပေါ်လစ်စီမရှိဘူးဆိုတော့အဲ့ဒီလိုဟိုမျိုးပေါ့လေကျွန်တော်တို့ကခုနကနိုင်ငံတော်မှာဒီလိုဥပဒေကိုအခြေခံတဲ့နိုင်ငံတော်ဖြစ်ဖို့ဆိုတာဟာကဟိုပညာရေးစနစ်ကလည်းကောင်းရတယ်စီပွားရေးစနစ်ကလည်းကောင်းရတယ်။ဘာကြောင့်မို့ကောင်းရတယ်လဲဆိုတော့စီပွားရေးကောင်းတော့ပညာရေးကောင်းတယ်။ပညာရေးကောင်းတော့ကျွန်တော်တို့ပညာတတ်တွေအများကြီးထွက်လာ။အထွက်လာတော့ခုနကကျွန်တော်ပြောတဲ့ bureaucracy ဆိုတဲ့စနစ်ကိုသူကဟိုလူတော်လူကောင်းတွေကိုတိုးဟိုခေါ်တယ်။အဲ့ကြတော့ကျွန်တော်နီးဆက်ရကျွန်တော်တိုင်းပြည်ရဲ့အားနည်းချက်ကအဲ့ဒီဟာကိုစံမွေးကဟိုးခေတ်တုန်းရှိတဲ့လောက်ရှိခဲ့တယ်။နောက်ပိုင်းမှာပြောရရင်တော့နီးဆက်ရပဲခန့်တဲ့ဟာတွေရှိတယ်လေအဲ့တော့နီးစားဟာခန့်တဲ့ဟာရှိတော့ကျွန်တော်တို့ဘျူရိုကရက်ကတကယ်တော်တဲ့ဘျူရိုကရက်တွေထွက်မလာဘူးပေါ့မှုတန်းတွေထွက်မလာဘူးပေါ့အဲ့တော့ထွက်မလာတဲ့အချိန်ကျတော့အဲ့တော့ဘာလို့လို့အထက်လူကြီးပြောတာဟိုခေါင်းငိမ့်ပြီးတော့လုတ်တက်တဲ့ delay ပဲထွန်းကန်လာတော့အဲ့ तू ကဒီချက်လို့ရင်အဲဒီအဖွဲစည်းတဲ့ဟိုလိုက်ရင်အဖွဲစည်းရဲ့စီကံဥပဒေဆိုရှိတယ်လေตัวไลน่ามาก็ไอ้ซีกั้นอุบัติโหไลน่าโอเคข้าวสารวงไลน่ามาหมดอืมโอเคข้าวสารก็ดีซีกั้นโกจ่อเปียวได้ส่วนยังเอ่อแล่มขันยังยะตะบัวอ่ะด่าตุ๊ดแต่နိုင်ငံนี่แห่อาตาเจ็บบ่ไอ้จ่อแล้วบิวรีซียานเนี่ยก็เลยเป็ดနေได้ส่วนยังไอ้ห่าฤโกเปลี่ยนออกลงอ่ะมั้ยลูกไอ้เจ้าหมูจนเราก็จนเราสุรุจินน่ะก็အရေးကြီးတဲ့အချက်တွေကိုခုနကပြောသလိုပေါ့ဗျာအင်ဂျင်ရင်းတစ်ခုကအနေရထားတာတွေမမှန်တဲ့ဟာတွေမှန်အောင်အရင်ဆုံးလုပ်ပြရအဲအကုန်လုံးအင်ဂျင်ကြီးမလဲရကောင်းလားဆိုပြီးတော့အဲအပြစ်တင်လို့မရဟုတ်ပါဘူးဆိုတော့အဲ့ဒါကြောင့်မို့အချိန်ယူသင့်ယူရတယ်အဲအသေးစိတ်နားလဲရတာပေါ့ဆရာဝန်များလို့ဈေးကုတဲ့အချိန်ပေါ့ဗျာယောဂါရဲ့ဇင်းမြစ်ကိုတိပြီးတော့ဘယ်လိုကုမှရမှာဆိုတော့တိမှကုလို့ရတာကျွန်တော်နိုင်ငံရေးတိတ်ပန်တဲ့နိုင်ငံတော်ကိုဟိုပြောရင်တော့ကုစားမယ်ဆိုရင်ကောင်းအောင်လုပ်ရင်အဲ့ဒီလိုမျိုးတွေလုပ်ဖို့လိုတာပေါ့ဟုတ်ကဲ့ကျေးဇူးပါခင်ဗျာ